တိမဖွေရတဲ့ငကဘာကဥစွာတင်ဆက်မဲ့တဲ့ငါတော့ကိုရီးယားကျွန်းဆက်အတွင်တင်းမာမှုအရှိန်မြင့်တန်နေချိန်မှာပဲမြောက်ကိုရီးယားစစ်တမ်းမှာအမှုထမ်းဖို့လူငယ်တသန်းကျော်ဆင်းရဲပေးခဲ့တဲ့တဲ့ဖြစ်ပါတယ်မြောက်ကိုရီးယားနိုင်ငံနဲ့တောင်ကိုရီးယားနိုင်ငံကြားတင်းမာမှုဖြစ်ပွားနေချိန်မှာပဲမြောက်ကိုရီးယားစစ်တမ်းမှာပါဝင်အမှုထမ်းဖို့လူငယ်တိရသမာ၄သန်းကျော်ပူးပေါင်းပါဝင်လာခဲ့ကြောင်းမြောက်ကိုရီးယားအစိုးရကသတင်းထုတ်ပြန်ထားတယ်လို့သိရပါတယ်မြောက်ကိုရီးယားဆွေရကလူငယ်တိရသမာ၄သန်းကျော်ဟာဒီသတင်းမှအတွင်းမှာပဲစစ်မှုထမ်းမှုပူးပေါင်းပါဝင်လာခဲ့ကြောင်းအဲ့ဒီလူငယ်တွေမှာကျောင်းသားတွေလူငယ်အဖွဲ့ချုပ်ကလူငယ်တွေပါဝင်ကြောင်းပြောပါတယ်မြောက်ကိုရီးယားလူငယ်တွေဟာမြောက်ကိုရီးယားစစ်တပ်နဲ့အတူရန်သူတွေကိုဖျက်ဆီးဖို့စုံရင်ကြောင်းရွေးခြင်းမရှိပဲစစ်တပ်နဲ့ပူးပေါင်းမှုဆုံးဖြတ်ခဲ့တယ်လို့မြောက်ကိုရီးယားအဆိုရကပြောပါတယ်ကိုရီးယားကျွန်းဆက်အတွင်းတင်းမာမှုအမြင့်ဆုံးဖြစ်နေချိန်မှာပဲနှစ်ရက်အတွင်းမြောက်ကိုရီးယားလူငယ်တသန်းကျော်စစ်မှုထမ်းမှုအမြင့်ဆုံးပြေးခဲ့ခြင်းဖြစ်ကြောင်းသတင်းများကဖော်ပြထားတယ်လို့သိရပါတယ်ရှင်ဆလတ်တင်ဆက်မဲ့တဲ့ငါတော့အမေရိကန်ကဒေါ်လာကိုလက်နက်တစ်ခုအဖြစ်အသုံးချနေကြောင်းအမေရိကန်စီးပွားရေးပညာရှင်တို့ဝေဖန်တဲ့သတင်းဖြစ်ပါတယ်အမေရိကန်အစိုးရဟာအမေရိကန်ဒေါ်လာကိုငွေကြေးလဲလှယ်မှုကြားခံတစ်ခုဒါမှမဟုတ်တမိုးရှိတဲ့အရာတစ်ခုအဖြစ်လုံဆောင်ခြင်းထက်လက်နက်တစ်ခုအဖြစ်အသုံးချခဲ့ကြောင်းအမေရိကန်စီးပွားရေးပညာရှင်နဲ့ပြည်သူ့မူဝါဒရှေ့ရာလေ့လာသုံးသပ်သူ Jeffrey Sachs ကပြောကြားခဲ့ကြောင်းသတင်းများကဖော်ပြထားပါတယ် Jeffrey Sachs ဟာအောက်တိုဘာ10ရက်က PICS အဖွဲ့ဗန်နာယုံဝင်ကြီးများနဲ့ဗဟိုဘဏ်အုပ်ချုပ်ရေးမှူးများအစည်းအဝေးသို့ဗီဒီယိုလင်းမှတဆင့်၎င်းရဲ့မိန့်ခွန်းနှင့်အခုကဲ့သို့မှတ်ချက်ပြုပြောဆိုခဲ့ခြင်းဖြစ်ကြောင်းသိရပါတယ် Jeffrey Sachs American Dollar ကိုပေးချေမှုရန်ရာတစ်ခုအနေနဲ့သုံးလို့မရပါဘူး American Dollar ဟာရန်လိုမှုမူဝါဒရဲ့လက်နက်တစ်ခုဖြစ်လာနေပါတယ်ပြီးခဲ့တဲ့15နှစ်လောက်အတွင်းအဲ့ဒီလိုလုံနေတာတွေရဲ့တံမွေကျွန်တော်အစိုးရကိုပြောခဲ့ပါတယ်ဒီလိုလုပ်တာက American Dollar အပေါ်ယုံကြည်မှုတွေကိုဖျက်ဆီးပစ်ပါလိမ့်မယ်ဒီလိုစနေမျိုးနဲ့ဆက်သွားလို့မရပါဘူးလို့ပြောဆိုခဲ့ကြောင်းသတင်းများကဖော်ပြထားပါတယ်ရှင်နောက်ဆုံးနေဆက်မဲ့တဲ့ရင်ကတော့အရှိတောင်အာရှနိုင်ငံများတွင်နှစ်ကုန်ပိုင်းမှာမိုးရသွန်းမှုများမယ်လို့ဆိုတဲ့တဲ့ရင်ဖြစ်ပါတယ်။အရှိတောင်အာရှတွင်လာမယ့်လများအတွင်ပုံမှန်မိုးရသွန်းမှုထပ်ပိုများလာနိုင်ပြီးအခုနှစ်များအတွင်မုန်တိုင်းများဝင်ရောက်တိုက်ခိုက်မှုကိုကြုံထားခဲ့ရပြီးဖြစ်သော၎င်းဒေသတွင်စိုက်ပျိုးရေးခရီးသွားလုပ်ငန်းနဲ့ဆက်မှုလုပ်ငန်းထွက်ကုန်များကိုထပ်မံထိခိုက်လာပွဲရှိကြောင်းသတင်းများကဆိုပါရယ်အနာပစိဘိတ်သမုတ်တရားသို့ရင်းနှွေးစည်းကြောင်းများ၍ရှာတဲ့လာနီညာဖြစ်စဉ်ပေါ်ပေါက်မှုကြောင့်ဖိလပိုင်မှဒီဗီယက်နမ်နိုင်ငံအထီဟာနိုဝင်ဘာလအထိဆွတ်ဆွတ်သောရာသီအခြေအနေရှိနေနိုင်ပြီးဒေသတွင်မိုးရသွန်းမှုများပိုမိုစေနိုင်တယ်လို့မိုးလေဝသပညာရှင်များကခန့်မှန်းထားပါတယ်။အဆိုပါမိုးရသွန်းမှုများကြောင့်စက်တင်ဘာလအတွင်းကရှာခိုင်မုန်တိုင်းထံတင်ခဲ့တဲ့ BNN နိုင်ငံရဲ့ပြည်လဲထူထောင်ရေးလုပ်ငန်းစီများကိုထိခိုက်စေနိုင်တယ်လို့ဆိုပါတယ်။လာနီညာအခြေအနေများကို2024ခုနှစ်အောက်တိုဘာလမှနိုဝင်ဘာလအထိကြုံတွေ့နိုင်တယ်လို့ခန့်မှန်းထားပြီး၎င်းဟာဒေသတွင်နိုင်ငံများတွင်မှပုံမှန်ထပ်ပိုသောမိုးရသွန်းမှုများဖြစ်နိုင်ခြေကိုဖြစ်ပေါ်စေတဲ့အကြောင်းအရာများထဲမှတစ်ခုဖြစ်တယ်လို့လည်းအာဆီယံမိုးလေဝသအထူးပြုဌာနကပြောဆိုခဲ့ကြသိရပါရဲ့ရှင်